မြန်မာနိုင်ငံကိုလက်နက်စီးဆင်းမှုတွေတားဆီးပေးဖို့ခွတ်အဖွဲ့တိုက်တွန်းလိုက်တဲ့တဲ့ရင်စစ်ကောင်စီရဲ့တိုက်ခန့်တွေကိုဆွေးနွေးပွဲတက်ရောက်ဖို့အိန္ဒိယကဖိတ်ကြားလိုက်တဲ့အကြောင်းမိုးသည်းထန်ပြီးရေကြီးမြေပြိုတာတွေထပ်ဖြစ်နိုင်ကြောင်းစစ်ကောင်စီမိုးလေဝသဌာနကတတိပေးလိုက်တဲ့တဲ့ရင်အပါအဝင်နောက်ဆုံးရတဲ့ရင်တွေကိုဒီနေ့မနက်ခင်းတဲ့ရင်အစီအစဉ်မှာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာအခြေအနေတွေပိုဆိုးလာတာကိုအထူးစိုးရိမ်နေရဆဲဖြစ်ပြီးဂျက်လီရင်လောင်စာစီအပါအဝင်လက်နက်နဲ့စစ်ဘက်ရဲဘက်သုံးပစ္စည်းတွေစီးဆင်းနေတာကိုတားဆီးဖို့နိုင်ငံတကာကိုအမေရိကန်သမ္မတအိမ်ပြူတော်ကထုတ်ပြန်တဲ့ဝယ်မင်တန်ပူးတွဲကြေညာချက်ကအထက်မှန်တိုက်တွန်းမြစ်တာရက်ခံလိုက်ပါတယ်။အမေရိကန်ပြည်ထောင်စုဒယ်လာဝဲပြည်နယ်ဝယ်မင်တန်မြို့မှာဒီသတင်းပတ်ကုန်ပိုင်းကကျင်းပတဲ့အင်ဒိုပစိဖိတ်ဆိုင်ရာလုံခြုံရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ Quad အဖွဲ့ဝင်ဩစတြေးလျအိန္ဒိယဂျပန်နဲ့အမေရိကန်ပြည်ထောင်စုကခေါင်းဆောင်တွေပူးတွဲထုတ်ပြန်တဲ့ကြေညာချက်မှာပါရှိတာဖြစ်ပါတယ်။ရခိုင်ပြည်နယ်အပါအဝင်မြန်မာနိုင်ငံမှာနိုင်ငံရေးလုံခြုံရေးနဲ့လူသားချင်းစာနာရေးအခြေအနေတွေပိုဆိုးလာတာကိုအထူးစိုးရိမ်နေရဆဲဖြစ်တယ်လို့လည်းဖော်ပြပါဗျ။အကြမ်းဖက်မှုတွေချက်ချင်းရပ်ဖို့တရားမဲ့ဖမ်းဆီးထားသူအလုံးကိုလွတ်ပေးဖို့လူသားချင်းစာနာရေးအကူအညီတွေကိုအတားအဆီးမရှိလုံခြုံစိတ်ချစွာနဲ့လိုအပ်တဲ့နေရာကိုအရောက်ပို့ပေးဖို့သက်ဆိုင်သူအလုံးပါဝင်တဲ့အပြုသဘောဆောင်စိတ်ဆက်ဆွေးနွေးရာကနေတဆင့်အပြေရှာဖို့နဲ့ဒီမိုကရေစီလမ်းကြောင်းပြန်သွားဖို့ကိုလည်းထပ်မံတိုက်တွန်းလိုက်ပါဗျ။ပြည်ပခါတွေဆက်ဖြစ်နေတာနဲ့မတည်ငြိမ်မှုတွေကြောင့်စိုက်ဘာရာဇဝတ်မှုမူရစေဝါမှောင်ခိုမှုလူကုန်ကူးမှုလိုနိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေတိုးလာတာအပါအဝင်ဒေသတွင်းမှာဆိုးဝါးတဲ့အခြေအနေတွေဖြစ်စေတယ်လို့လည်းဖော်ပြပါဗျ။ဒါအပြင်မြန်မာပြည်သူတွေကိုဆက်လက်ထောက်ခံနေတယ်လို့လည်းကွတ်အဖွဲ့ခေါင်းဆောင်တွေရဲ့ကြေညာချက်မှာဖော်ပြပါဗျရှင်။နယူးဒေလီမြို့မှာကျင်းပမဲ့နှီးနှောဖလှယ်ပွဲကိုစစ်ကောင်စီကိုစန့်ကျင်တဲ့နိုင်ငံရေးနဲ့စစ်ရေးအတိုက်အခံတွေကိုအိန္ဒိယနိုင်ငံကဖိတ်ကြားထားတယ်လို့ရိုက်တာသတင်းကမနေ့ကဖော်ပြပါဗျ။သတင်းချင်းမြစ်တွေကိုကိုးကားဖော်ပြတာဖြစ်ပြီးဒါဟာထိတ်တန့်စစ်ဗိုလ်ချုပ်တွေနဲ့အဆက်အဆံမပြတ်တဲ့တောင်အာရှအင်အားကြီးနိုင်ငံရဲ့ထူးခြားတဲ့အရေးလို့ဆိုပါဗျ။ဆက်အနာသိမ့်ပြီးချိန်ကစပြီးမြန်မာနိုင်ငံကပြည်တွင်းစစ်ကြောင့်နေဆက်ချင်းမိုင်းတစ်ထောင်ကျော်ထိစပ်နေတဲ့အိန္ဒိယနိုင်ငံနေဆက်မတည်မငြိမ်ဖြစ်ရပါဗျ။အိန္ဒိယနိုင်ငံအတွက်အဓိကကျတဲ့စီမံချက်တချို့ကလည်းနေဆက်မှာရှိနေတာဖြစ်ပါတယ်။နိုဝင်ဘာလလယ်လောက်မှာကျင်းပမယ့်အဲ့ဒီနှီးနှောဖလှယ်ပွဲကိုတက်ရောက်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အိန္ဒိယနဲ့နေဆက်ချင်းထိစပ်နေတဲ့ချင်း၊ရခိုင်နဲ့ကချင်ပြည်နယ်တွေကစစ်ကောင်စီကိုတော်လှန်နေတဲ့တိုင်းရင်းသားလူနည်းစုတွေကိုဖိတ်ကြားထားတယ်လို့ဒီကိစ္စကိုတိုက်ရိုက်သိရှိထားတဲ့လက်နက်ကိုင်အဖွဲ့တစ်ဖွဲ့ကခေါင်းဆောင်တစ်ယောက်နဲ့သတင်းရင်းမြစ်နှစ်ခုကပြောကြားတယ်လို့သတင်းမှာဖော်ပြပါဗျာ။အစိုးရရန်ပုံငွေနဲ့ကျင်းပမဲ့အိန္ဒိယကမ္ဘာရေးရာကောင်စီ ICWA ကနှီးနှောဖလှယ်ပွဲကျင်းပမှာဖြစ်ပြီးဒီကောင်စီမှာအိန္ဒိယနိုင်ငံသားရေးဝင်ကြီးလည်းပါဝင်ပါဗျ။ဒီဆွေးနွေးပွဲကိုတက်ရောက်ဖို့စစ်ကောင်စီကိုလည်းဖိတ်ကြားထားသလားဆိုတာကိုမသိရသေးပဲဖွဲ့စည်းပုံအခြေခံဥပဒေစနစ်နဲ့ဖက်ဒရယ်ဝါဒကိုဆွေးနွေးမယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။အရသာတွေနေထိုင်တဲ့နေရာတွေကိုပိတ်မှတ်ထားပြီးစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်နေတာဟာငင်းချမ်းရေးလုပ်ငန်းစဉ်မြင့်တင်ရေးဆောင်ရွက်နေသူတွေရဲ့ကြိုးပမ်းမှုကိုထိခိုက်စေတယ်လို့ကိုကန့်တက်မတော် MNDA ကစက်တင်ဘာလ22ရက်နေ့ကကြေညာချက်ထုတ်ပြန်ပါတယ်။တိုက်ပွဲတွေငြိမ်သက်ပြီးတဲ့နောက်လာရှိုးမြို့ကိုစစ်ကောင်စီတပ်ကလေကြောင်းကနေ၄ချိန်ပုံကျဲပြီးတော့စာတင်ကြောင်းအများပြည်သူဆိုင်ရာအဆောက်အုံတွေနဲ့လူနေရပ်ကွက်တွေကိုပိတ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ဖော်ပြပါတယ်။စက်တင်ဘာလ22ရက်နေ့မှာလဲစစ်ကောင်စီတပ်က၄ချိန်မြောက်ပုံကျဲချိန်မှာလာရှိုးမော်တယ်အရှိနဲ့အမတ်စနစ်ရက်ကွက်ကလူနေအိမ်တွေကိုပိတ်မှတ်ထားတိုက်ခိုက်တဲ့အတွက်အရသာတအုပ်ထံရရပြီးတော့အဆောက်အအုံတချို့လည်းပျက်စီးခဲ့တယ်လို့ပြောပါတယ်။ဒီထုတ်ပြန်ချက်နဲ့ပတ်သက်လို့စစ်ကောင်စီရဲ့သဘောထားကိုသိနိုင်ဖို့စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရသူပြည်နယ်စီးပွားရေးဝန်ကြီးဦးခွန်သိန်းမောင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးရှင်။မကွေးတိုင်းရေစကြိုမြို့နယ်မအူအောင်စိတ်ရွာကိုစစ်ကောင်စီတပ်ကဒီလ22ရက်နေ့ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသမီး2ဦးသေဆုံးပြီးတော့4ဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါရယ်။စက်တင်ဘာလ22ရက်နေ့မနက်8:00ခွဲဝန်းကျင်မှာမုံရွာမြို့ကနေရေစကြိုမြို့နယ်ကိုချင်းတွင်းမြစ်အတိုင်းစစ်သင်္ဘောတွေဆင်းလာတာကြောင့်ဒေသခံတွေဘေးလွတ်ရာကိုတိမ်းရှောင်ချိန်မှာမုံရွာမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်ကတက်လာတဲ့ဂျက်တိုက်လေယာဉ်တစ်စင်းကလာရောက်တိုက်ခိုက်ခဲ့တာလို့ရည်စကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံရဲဘော်ဝေကြီးက RFA ကိုပြောပါရတယ်။အဲ့ဒီတနေ့တည်းကချင်ပြည်နယ်ဖားကဲမြို့နယ်စိုင်းတောင်ရွာအနီးကကြောက်သွေးတောင်ကိုစစ်ကောင်စီတပ်ကလေကြောင်းကနေပစ်ခတ်တိုက်ခိုက်တာကြောင့်အရသာ၄ဦးထဏ်ရာရခဲ့တယ်လို့ဖားကဲမြို့ခံတွေကပြောပါရတယ်။
ဆိုင်းတောင်ရွာအနီးကကြောက်သွေးတောင်ပေါ်မှာကချင်လူမျိုးရေးတက်မတော် KIA နဲ့ကချင်ပြည်သူ့ကာကွယ်ရေးတပ် KPDF တို့ရှိနေတယ်ဆိုပြီးစစ်ကောင်စီတပ်ကပြစ်ခတ်ခဲ့တာလို့ဆိုပါတယ်ရှင်မြန်မာတရုတ်နယ်ဆက်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိတဲ့ online ငွေလိမ်ကိုင်းကိုစစ်ကောင်စီကဝင်ရောက်ဖမ်းဆီးချိန်အပြန်အလှန်ပြစ်ခတ်မှုဖြစ်ခဲ့တယ်လို့လုံခြုံရေးအမည်မဖော်လိုတဲ့ဒေသခံတယောက်က RFA ကိုပြောပါတယ်မနေ့နေ့လယ်12နာရီဝန်းကျင်မှာစစ်ကောင်စီတပ်မ69နဲ့ရဲတပ်ဖွဲ့တွေကမင်္ဂလာမူဆယ်မှာရှိတဲ့တရားမဝင် online ငွေလိမ်ကိုင်းမှာလုက္ကိုင်သူတွေကိုဝင်ရောက်ဖမ်းဆီးချိန်မှာလုံခြုံရေးယူထားပေးတဲ့မန်ပိန်ပြည်သူစစ်ကစစ်ကောင်စီကိုစတင်ပစ်ခတ်ခဲ့တယ်လို့တော်ရွတ်အုပ်ချုပ်ရေးမှူးနဲ့နီးစပ်တဲ့ညီမဖော်လူသူတယောက်က RFA ကိုပြောပါတယ်မနေ့မနက်9နာရီဝန်းကျင်ကစပြီးတော့မူဆယ်မြို့အနီးတဝိုက်ကတရားမဝင် online ငွေလိမ်သူတွေကိုစစ်ကောင်စီကစတင်ဖမ်းဆီးနေတယ်လို့လည်းဆိုပါတယ်မူဆယ်မြို့ဟာ1029စစ်စင်ရေးကာလအတွင်းတိုက်ပွဲမဖြစ်တဲ့မြို့တစ်မြို့ဖြစ်ပြီးလက်ရှိအချိန်အထိစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလည်ပတ်နိုင်တဲ့မြို့တစ်မြို့ဖြစ်ပါတယ်ရှင်ဘင်္ဂလားပင်လယ်အော်အနောက်အလယ်ပိုင်းမှာနောက်24နာရီအတွင်းလေပြင်းအားနဲ့ရပ်ဝန်းဖြစ်နိုင်ပြီးအဲ့ဒီအချိန်ကြောင့်နေပြည်တော်အပါအဝင်ပြည်နယ်နဲ့တိုင်းတွေမှာမိုးသည်ထန်ပြီးတော့လေပြင်းတိုက်တာရေကြီးတာနဲ့မြေပြိုတာတွေဖြစ်နိုင်ကြောင်းစစ်ကောင်စီမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကမနေ့ည9နာရီမှာသတိပေးချက်ထုတ်ပြန်ပါတယ်။မနေ့ညကနေဒီလ25ရက်နေ့အတွင်းနေပြည်တော်မကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းအေရဝတီတိုင်းတနင်္သာရီတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာအနှံ့အပြားမိုးထစ်ချုံရွာနိုင်တယ်လို့ပြောပါရတယ်။စကိုင်းတိုင်းမန္တလေးတိုင်းကချင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာတော့နေရာစိတ်စိတ်မိုးထစ်ချုံရွာနိုင်တဲ့အပြင်နေရာကွက်ပြီးမိုးကြီးနိုင်ပြီးတော့လေပြင်းတိုက်ခိုက်နိုင်တယ်လို့လည်းသတိပေးပါရယ်မိုးသည်ထန်တာလေပြင်းတိုက်တာနဲ့လျှက်ရပြက်ရေကြီးပြီးမြေပြိုနိုင်တာကြောင့်ကုန်းမြင့်ဒေသအနီးတဝိုက်မှာနေထိုင်သူတွေအနေနဲ့မြေပြိုမဲ့အန္တရာယ်ကိုသတိပြုဖို့နဲ့မြေချောင်းတွေအနီးမှာနေထိုင်သူတွေအနေနဲ့ရေကြီးရေလျှံတာတွေကိုသတိပြုရှောင်ရှားဖို့လည်းသတိပေးထားပါရယ်ရှင်ထိုင်းနိုင်ငံတဲကိုမြန်မာရွှေပြောင်းအလုသမားတွေအလုံးအရင်နဲ့ဝင်ရောက်လာတာကိုကင်တွယ်ဖြေရှင်းပေးဖို့ထိုင်းနိုင်ငံသားအယောက်30နီးပါးကဘန်ကောက်မြို့မှာရှိတဲ့ထိုင်းနိုင်ငံဆိုင်ရာစစ်ကောင်စီမြန်မာတန်ယုံရှိမှမနေ့ကဆန္ဒပြခဲ့ကြပါဗျ။ဒီလိုအလုံးအရင်နဲ့ဝင်ရောက်လာတာကိုဖြေရှင်းဖို့နဲ့ထိုင်းနိုင်ငံသားတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးဖို့ဆန္ဒပြတောင်းဆိုခဲ့ကြတာပါ။ထိုင်းအမျိုးသားရေးအဖွဲ့3ဘွဲကမြန်မာရွှေပြောင်းအလုပ်သမားတွေအပေါ်ကန့်သတ်ဖို့အချက်ရှိချက်ပါတဲ့စာတစောင်ကိုထိုင်းအစိုးရကိုဒီလဒုတိယသတင်းဘက်ကပေးပို့ပြီးတဲ့နောက်အခုလိုဇက်တိုက်လှုပ်ရှားလာတာလို့မြန်မာအလို့သမားအရေးကူညီပေးနေသူတို့ကပြောပါရယ်ဆန္ဒပြနေကြဖြစ်တဲ့ထိုင်းနိုင်ငံသားတွေဆန္ဒပြကြတာဖြစ်ပြီးနိုင်ငံရေးနဲ့ပတ်သက်တဲ့အပြင်နောက်ွယ်ကအကြောင်းအရင်းတွေရှိနိုင်တယ်လို့လည်းသူကပြောပါရယ်ထိုင်းအမျိုးသားရေးအဖွဲ့3ဘွဲကထိုင်းအစိုးရကိုပေးပို့တဲ့စာထဲမှာမြန်မာရွှေပြောင်းအလို့သမားတွေကိုကိုယ်ဝန်ဆောင်ခွင့်မပြုဖို့နိုင်ငံရေးကြောင့်ထွက်ပြေးလာရသူတွေကိုသတ်မှတ်စခန်းတွေမှာပဲထားဖို့ထိုင်းနိုင်ငံသားခံယူခွင့်အစီအစဉ်ကိုပြန်လည်သုံးသပ်ပေးဖို့စတာတွေပါဝင်ပါရယ်ရှင်ထိုင်းလူမှုဖူလုံရေးရန်ပုံငွေမှာမှတ်ပုံတင်တဲ့အလုသမားတွေနီးတူဝင်ငွေခွန်ဆောင်တဲ့ကိုပိုင်လုပ်ငန်းလုပ်ကင်သူအလုသမားတွေကိုအကာအကွယ်ပေးဖို့အစိုးရကစဉ်းစားနေတယ်လို့ဘန်ကောက်ပို့သတင်းကမနေ့ကဖော်ပြပါဗျ။ဒါအပြင်အလန်းညော်ရင်မောင်းလိန်ဖျော်ပြေရေးအလုသမားတွေကိုကာကွယ်တဲ့စနစ်ထားရှိဖို့ဆွေးနွေးနေတယ်လို့လည်းဆိုပါတယ်ရှင်။ကာစီနိုလောင်းကစားဝိုင်းတွေပါတဲ့အပန်းဖြေအဆောက်အဦစီမံချက်ဟာမြေအောက်လောင်းကစားဝိုင်းကိုဥပဒေအရခွင့်ပြုလိုက်တာဖြစ်ပြီးအဲ့ဒီကနေအခွန်အခောက်ရရှိတယ်လို့ထိုင်းအာဏာရဖွေထိုင်းပါတီကသူ့ရဲ့စီမံချက်ကိုခုခံကာကွယ်ပြောကြားတဲ့အကြောင်းဘန်ကောက်ပို့သတင်းကမနေ့ကဖော်ပြပါဗျ။ဒီစီမံချက်ဟာစုစုပေါင်းပြည်တွင်းထုတ်ကုန် GDP ရဲ့90ရာခိုင်နှုန်းကျော်ဖို့ရှိတဲ့အကြောင်းဖွေထိုင်းပါတီရဲ့အင်တာနက်စာမျက်နှာကနေစနေနေ့ကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြတယ်လို့ဆိုပါရယ်။ဒါဟာစီးပွားရေးထွန်းကားဖို့အထောက်အကူရပြီးပညာရေးနဲ့တခြားစီမံချက်တွေမှာအသုံးပြုနိုင်တယ်လို့လည်းပြောပါရယ်။ဒီစီမံချက်ဟာဖွေထိုင်းပါတီဦးဆောင်တဲ့အစိုးရရဲ့စီမံချက်တစ်စိတ်တစ်သေးသားဖြစ်ပြီးပါလီမန်မှာဝန်ကြီးချုပ်ပေထုံတန်ရှင်နဝတ်ကဒီလ12ရက်နေ့မှာတင်ပြခဲ့ပါဗျ။လွန်ခဲ့တဲ့အနှစ်20ကတရားဝင်လောင်းကစားလုပ်နိုင်ဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပဲမကြာခင်နှစ်ပိုင်းတွေမှာတော့အရင်နဲ့လက်ရှိအစိုးရတွေကဖြစ်နိုင်ခြေတွေကိုလေ့လာခဲ့တယ်လို့ကြေညာချက်မှာဖော်ပြပါဗျ။ရှင်ဒီနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ပြခဲ့တာပါ RFA ရဲ့အစီအစဉ်တွေကိုRFA Burmese ရဲ့ Facebook, YouTube, Instagram, Telegram နဲ့ RFA website စာမျက်နှာတွေမှာအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမဇူလိုင်မျိုးပါရှင်။